Minglavashi. Bongji ro mudo thakin Yesu Khristo I nama ro a phi khun a te nit sin nokapat do a si sin ma chu so ba re shin. Chiu zo a phya thakin ye chiz ro ku chi ma ma re. Thwa myaw chan a khan 25 a nge tik ka ni ku ku sin chin twa chin ma re. A nge 10 ma ငါသည်တင်တို့တွင်ကျင်းဝတ်ရာဖို့တန်ရှင်းရာဌာနကိုလောက်ကြစေ။မောရှိဟာဘုရားသခင်နဲ့အချင်းယူနေတဲ့အချင်းအတော်အတွင်းမှာဘုရားသခင်တွင်တင်နေတဲ့အချက်တွေကအရေးကြီးဆုံးအရာကတဲတော်တိဆောက်ဖို့အကြောင်းပဲဖြစ်ပါတယ်။ဘုရားသခင်ပြတဲ့ပုံတိုင်းပဲတဲတော်တစားပုံနဲ့အညီပြုလုပ်ရမှာဖြစ်ပါတယ်။ဒီလိုလုပ်နိုင်ဖို့ဣတိလလူမျိုးပြိတ္တတွေဟာ လက်ဆောင်ပနာတွေနဲ့ဘုရားသခင်ကိုစက္ကတ်ကြရမှာဖြစ်ပါတယ်။ဒီလိုပေးလို့စက္ကတ်တဲ့အခါမှာမပေးမနေရဆိုတဲ့သဘောမျိုးမဟုတ်ဘဲပါဝင်ပေးလို့ချမ်းမဲ့သူတွေဟာကြီးညိုတဲ့စေတနာစိတ်နဲ့ပေးကြရပါတယ်။အဲ့ဒီအလူတစားတွေဟာရွှေငွေကြီးဝါပြားတဲ့အထယ်မောင်းတဲ့အထယ်နီးတဲ့အထယ်ပိတ်ချောစိတ်မွေးအနီဆိုးထားတဲ့သူကြီးတဟာရှသားကြီးအကာရှတက်တာ လိမ့်ဖို့စီဖို့ကိုမိရှုရနန္တာပေါင်းမွေဖို့နန္တာအမျိုးမိထွန်းဆရာစီရှဟန်ကြောင့်ယစ်ဘရဟိအတွက်တင်တိုင်းနဲ့အဲ့ဒီမှာအဲ့ဒီရင်ပတ်နေရာမှာစီစရာကြောက်တွေပါပါတယ်။ဒီတဲတော်တစားတွေအားဖြင့်ဘုရားသခင်ကိန်းဝတ်ရာဌာနကိုလှုပ်ဖို့အတွက်ဘုရားသခင်ကမောရှိကိုမိန့်တော်မူခဲ့ပါတယ်။ဒါဟာလူတွေမှာကိန်းဝတ်အသက်ရှင်နေထိုင်ဖို့အတွက် မောရှိအားဖြင့်ဘုရားသခင်ကဣတလာလူမျိုးတွေကိုစတင်တွင်တင်နေခဲ့တဲ့အချက်ပဲဖြစ်ပါတယ်။ဓမ္မတိကာလမှာတော့သခင်ယေရှုခရစ်တော်ဟာကျွန်တော်တို့အပြစ်တွေအတွက်လဝါကရမောမှာကူစားအသေခံပြီးတော့ရှင်ပြန်ထမြောက်ပြီးတဲ့နောက်မှာနှုတ်ကပတ်တော်ကသွန်သင်ထားခဲ့တဲ့အချက်ကတော့ဘုရားသခင်ကျင်းဝတ်ရာနေရာကတော့ယုံကြည်သူရဲ့စိတ်လုံးထဲမှာဖြစ်ပါတယ်။ကိုရိန္သုဩရစာပထမဆောင်အခန်းကြီး 3:9ကိုလကောင်းဘုရားသခင်ဤဝိညာဉ်တော်ဖြစ်ကြသည်ကိုလကောင်းဘုရားသခင်ဤဝိညာဉ်တော်သည်သင်တို့အထက်၌ကျင်းဝတ်တော်မူသည်လကောင်းမတိကြသလိုလို့ဆိုထားတော့သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်ဖြစ်ယုံကြည်လက်ခံတဲ့သူဟာဘုရားသခင်ကိန်းဝတ်ရာဘိမှန်ဖြစ်ပါတယ်။တဲတော်အကြောင်းနဲ့ပတ်သက်ပြီးတော့မှတဲတော်ဝင်တန်ရှင်းရာဌာနနဲ့အတန်ရှင်းဆုံးဌာနဆိုပြီးတော့မှနေရာ 3နေရာတဲ့မှာဘုရားသခင်ကအတန်ရှင်းဆုံးဌာနမှာကိန်းဝတ်ပါတယ်။အခုယုံကြည်သူမှာတော့ကိုယ်ခန္ဓာစိတ်ဝိညာဉ်၃ပါးရှိရာမှာဘုရားသခင်ရဲ့တန်ရှင်းသောဝိညာဉ်တော်ဟာလူရဲ့စိတ်ဝိညာဉ်ထဲမှာကိန်းဝတ်နေတာဖြစ်ပါတယ်။မောရှိအားဖြင့်ဣတိလလူမျိုးတွေစီမှာကိန်းဝတ်ရာဖို့တန်ရှင်းရာဌာနတွေကအတန်ရှင်းဆုံးဌာနမှာရှိတဲ့ဗရိညင်တိတ္တာအဘောကဂယုနာပလင်မှာကိန်းဝတ်ခဲ့တဲ့ဘုရ
ြစ်ကြောင့်စာတန်းကြောင့်ခံနေလို့ငရေသွားမယ်ကျွန်တော်တို့ကိုသခင်ယေရှုခရစ်တော်ဟာသူ့ရဲ့အသွေးတော်အားဖြင့်ရွေးနှုတ်ကယ်တင်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ဟာမိမိတို့ကိုမိမိမပိုင်ပါဘူးကျွန်တော်တို့ကိုယ်ခန္ဓာစိတ်ဝိညာဉ်အားလုံးဟာဘုရားသခင်ပိုင်တော်မူပါတယ်ဘုရားသခင်ဝိညာဉ်တော်ရဲ့ဗိမာန်ဖြစ်တဲ့အတွက်ကျွန်တော်တို့ကိုယ်ခန္ဓာစိတ်ဝိညာဉ်သုံးပါးအားဖြင့်ဘုရားသခင်ဂုဏ်တော်ကိုထင်ရှားစေချာမှာဖြစ်ပါတယ်ဒါကိုကျွန်တော်ကိုရိန္သုဩဝါဒစာပထမဆုံးအခန်း6အငယ်19ကနေ20မှာကျွန်တော်ကြည့်နေဆိုရင်ကျွန်တော်တွေ့ရပါတယ်ဆိုတော့အထဲမှာကင်းဝတ်နေတဲ့တန်ရှင်သောဝိညာဉ်ကိုစိတ်လုံးပလင်အပေါ်မှာကျွန်တော်တို့ဟာဘုရားသခင်ကိုကြည်ညိုတဲ့စိတ်နာစိတ်အားဖြင့်နေရာပေးလျက်အုပ်ဆိုးစေခြင်းအားဖြင့်ဘုရားသခင်ရဲ့ဂုဏ်တော်ထင်ရှားလာစေဖို့ကြားနာဆင်ခြင်ခဲ့တဲ့သူအယောက်ဆိုင်အပေါ်ဘုရားသခင်ဝိညာဉ်တော်အုပ်ဆိုးလမ်းပြနေခြင်းနဲ့အတူငြိမ်သက်ခြင်းများတက်ရောက်နေပါစေအာမင်ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆော့အပ်ပါသည်